မိဒီယာတွေကတင်လာတော့ခင်ဗျားတို့ပျက်စီးပြီပြောဗျာခင်ဗျားတို့ပျက်စီးပေါ့ဘာလဲစောက်ထတာဘာလဲစောက်ထတာတော့ဟမ်အားလုံးပဲမင်္ဂလာပါသုံးလုံး channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ဟာဆိုရင်နေ့စဉ်သတင်းထိုးသတင်းသစ်တွေကိုတင်ဆက်ပေးနေတဲ့ channel ဖြစ်တာကြောင့်စောင့်မျှော်အားပေးဖို့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ channel လေးကို subscribe လေးနေပြီးတော့ဖို့တောင်းဆိုချင်ပါတယ်ဟာဗျနော် AUG ခွက်ခေါက်တောင်းသားတွေမှာတော်တော်လေးပြဿနာတက်နေတယ်သူတို့တိုက်ဆရာကသူတို့ပြောတဲ့ဘောမတွေကိုလိုက်ရှာကြတော့တကယ်ဘောမဆိုတာမရှိဘူးတကယ်ဘောမမရှိတော့ချင်းချင်းတွေကိုပဲသူကပြန်တိုက်ခတ်ရတာသူဘက်သူမှန်တာပေါ့ဗျာမှန်တာပေါ့နော်သူဘက်သူဘယ်ပန်းဆယ်လို့ဘက်သူဘဒုပဲလို့လို့အေးရနဂါပဲလို့လို့အေးရနာကားတဲ့ကောင်ပဲလို့လို့ပန်းဆယ်လို့လူဒါကဗတ်တန်ဘလောက်လေးဘာမှမမကလေးသိမ့်ထားတာဘာလို့လို့ရမှာအမေရိကန်ဒေါ်လာ၄သိန်းကိုလှူပေးခဲ့တဲ့ပလဲနဂါ2022ခုနှစ်တွေက AUG လောက်ထဲမှာမရှိတော့ဘူး AUG လောက်ထဲမှာပလဲနဂါမရှိတော့တာကြီးကိုအေဂျီကလူတွေလည်းသိတယ်ဒီရပိုင်းတွင်းထဲမှာပဲပလဲနဂါကအေယူဂျီမှာရှိနေတဲ့ပြည်သူအုပ်ချုပ်ရေးအဖွဲ့ကလူတွေကိုဖမ်းသွားတာတတ်ပြစ်လားမတတ်ပြစ်လားလွတ်ပေးမလားမလွတ်ပေးလားတော့မသိတော့မီတာကတွေမဆောင်ပါနဲ့လို့အော်ကျဲဟစ်ကျင်နဲ့အော်ထားတဲ့စီတူပေါင်းလိုကလားမျိုးတွေရဲ့ခိုင်းစင်မှုတွေကိုလိုက်လုတဲ့လူတွေကိုလူမျိုးချင်းတတ်တဲ့လူတွေကအေယူဂျီရဲ့ပြည်သူအုပ်ချုပ်ရေးနယ်ဘက်မှာမီတာကဆောင်နေရတယ်အင်ဂျီကိုပေးနေရတယ်မြန်မာအစိုးရကနေပေးထားတယ်နိုင်ငံတော်အစိုးရကပေးထားတဲ့မီးတွေကိုသူကမီတာကမဆောင်မနဲ့ပအဖားကမီတာကကောက်နေတယ်အဲ့ဒါတွေကလည်းတိတ်ကြာချီထောင်ယူပြီးရတယ်ပလဲနာကလည်းဒလန်သွားလို့သေးတယ်ဒီလိုမျိုးအခုငွေရထားတဲ့ဟာတွေကိုတခြားခြားသောပြည်သူအုပ်ချုပ်ရေးအဖွဲ့ကလူတွေကဗန်ထဲမှာထည့်ပြီးတော့အတိုးရင်းလေးရအောင်လုပ်တာဗန်တိုးလေးတောင်သူကစားနေကြသေးတယ်ဘယ်ဗန်ကိုသွားတည်ပြီးတော့အတိုးစားတာအဲအယူဂျီမှာဗန်ရှိလို့လားဘယ်ဗန်အတိုးပေးတာတော့တော်တော်နောက်တဲ့လူတွေတော်တော်နောက်တဲ့ကောင်အဲ့ဒါဒလန်တွေအချင်းချင်းပြန်လောက်နေဒလန်တွေချင်းချင်းပြန်လောက်နေတော်တော်တနစိတ်မကောင်းစရာကောင်းနေတာတော်တော်စိတ်မကောင်းစရာကောင်းနေအခုမအိုင်းကတော့သူခံမကအရင်တော့မဟုတ်တော့ဘူးမအိုင်းနဲ့နှက်သွားပြီနော်မအိုင်းနဲ့သွားပြီမအိုင်းရဲ့ပန်းအိုးထဲမှာခင်ဗျားတို့အတန်ဖားစက်တွေသွားထည့်ထားတာတွေစက်တွေသွားထည့်ထားတာတွေမအိုင်းတွေကတိသွားပြီလိုခဲ့တဲ့နေ့တည်းကမအိုင်းတွေစာတက်သွားပြီမင်းတို့တိတ်ရောလုံးရှိနိုင်လို့လို့မရတော့ဘူးမအိုင်းရဲစာတက်သွားပြီစင်ကိုနိုင်ငံမှာရှိနေတဲ့အနောက်မြောင်မဲမဲကြီးကိုထောက်ခံပြီးတော့မအိုင်းရဲဆိုင်မှာရွှေသွားတော့ဝယ်ပေးရတဲ့မိမကြီးရွှေရှုံသွားတာပဲရှိနေပဲဟမ်ရွှေဖို့ပတ်စာရှုံသွားတာပဲရှိနေမှာမအိုင်းကဈေးရောက်စားရရပဲဖြစ်နေပြန်ခမသွားတော့လုတဲ့လူတွေဘယ်လိုတွေဖြစ်သွားတာဘယ်လိုတွေဖြစ်ရတာဘယ်လိုတွေဖြစ်ရတာတော့ဟမ်ဘာမှတခါမှစာမရေးဘူးတဲ့ပြည်ရဲတွေအကြောင်းမရေးဘူးတဲ့ပန်ဆယ်လိုကအခုကြမ်းမှာအီယာနဂါအကြောင်းကိုစာထရေးတယ်အီယာနဂါအကြောင်းရေးပြီးတာနဲ့တဏှာရောင်မကြောက်ဘူးအဲ့တဏှာတွင်ထဲမှာပဲမအိုင်းရင်းကိုတိုက်ခဲ့တဲ့စာတွေကိုရေးတာလေမအိုင်းရင်းကတော်လိုက်မှမပါတော့လေသူတို့ပြောတဲ့အချိန်မှမရှိတော့လေမအိုင်းရင်းရှီမှာသူတို့ကစားလို့ရတာကုံလောက်ဖြစ်သွားပြီဆရာဇော်ဝေဆိုလဲမအိုင်းရင်းရှီမှာတော့လိန်စားတယ်လှန်ဝဲမအိုင်းရင်းရှီကိုစာတွေရေးပြီးတော့လိန်ပြီးတော့ယူတယ်ကျွန်တော်နေထိုင်တဲ့အခုအမေရိကန်မှာရှိတဲ့ဘဖလိုမြို့မှာရှိတဲ့စတီဗင်ဆန်ဆိုတဲ့ကောင်မအိုင်းရင်းနဲ့သွားမြောက်ပေးတယ်မအိုင်းရင်းကိုသွားမြောက်ပေးတယ်Hello! Hello! အမေရိကန်တွေကလူကြီးကြားကြလားလို့ကြားကြလားလို့ဟမ်ဟမ်မအိုင်းရင်းကိုဘန်ဆယ်လိုနဲ့ရံမဖြစ်ပါနဲ့ညီမလေးနောက်ဆုတ်ပေးပါလို့ပြောခဲ့တဲ့ဒေါ်မီမီဝင်းဘတ်မအိုင်းရင်းရဲ့လိုက်ထဲမှာပါတယ်နော်အမေရိကန်နိုင်ငံထဲမှာနေတဲ့အမေရိကန်နိုင်ငံသားဖြစ်သွားတဲ့စစ်ပြန်ကြီးဒေါ်မီမီဝင်းဘတ်မိမယုတ်ကြီးဒေါ်မီမီဝင်းဘတ်ခမားကမအားမင်းနဲ့ဘန်ဆယ်လိုနဲ့ရံဖြစ်တာကိုမအားရေကိုနောက်ဆော့ခိုင်းတယ်နောက်ကိုဆုတ်ခိုင်းတယ်မအားရေကိုနောက်ဆုတ်ခိုင်းပြီးတော့အမေရိကန်နိုင်ငံတဲကနေအမေရိကန်ဒေါ်လာ8တန်းအထိမြန်မာနိုင်ငံတဲကိုအကြမ်းဖက်ဖို့လှူလိုက်တဲ့ပန်းဆယ်လုံးကိုခမားကမြောက်ပင့်ပေးတာခမားအမေရိကန်စစ်သားတယောက်ဖြစ်နေပြီးတော့အကြမ်းဖက်မှုတွေကိုမြောက်ပင့်ပေးတဲ့ဒေါ်မီမီဝဲဘတ်လို့မိမယုတ်ကိုခမားတို့အင်ဂျီခွက်ခေါက်တွေကမီဒီယာတွေကတင်လာတော့ခမားတို့ပျက်စီးပြီပြောဗျာခမားတို့ပျက်စီးပေါ့ဘာလဲစောက်ထတာဘာလဲစောက်ထတာတော့ဟမ်ဟယ်လိုဟယ်လိုဟယ်လိုအမေရိကန်ခွက်ခေါက်တွေကြားကြလားမသိဟမ်မအားရည်နဲ့ပန်ဆယ်လိုနဲ့စကားများနေတဲ့အချိန်မှာမအားရည်ကိုနောက်ကိုဆော့ခတ်တဲ့ဒေါ်မီမီဝင်းဘတ်အမေရိကန်နိုင်ငံစစ်ပြန်ကြီးဒေါ်မီမီဝင်းဘတ်
Kamiya Amerika nengah deh ba Amerika nengah ye ubi ko naal deh kamiya Amerika Malaysia piye apa deh? Aja pamu tu aku Amerika nengah nengah deh bo Amerika dolar sih dari lukah bayar pasal sah bayar pasal logo kawal logo tu mula ni mana nengah dari gua tiang kamiya kat pakar ni aja pamu dia mula piye piye ni lah. Amat dah jauh malu ni domi mewah ba. Di kene pasal logo do ayam gua piye cah ni bi. ดูดิอาจารย์มีอะไรแต่ข้าในวิมาการนี่ดูดิการมันมีอะไรวิสุงก็จุนอภิญญาณนะวันนี้เราวิสุงก็ตัวที่น้อยมาเนี่ย ยังว่าจะนอนรักก็ยังไม่ยอมไม่ยอมที่กองเรียนละดานนอนเราไปสิไอ้จะนอนด่าสงสัยท่าเราไปเปลี่ยนท่าบ้าไปไอ้เปลี่ยนไปเปลี่ยนหน้าเลยไปยอมที่น้องมันอ่ะสงสัยเรื่องมันยังเนี่ยมันรู้ตู้มันมีอะไรไอ้กองเรียนละดานนอนเราไปสิละดานนอนเราไปสิเด็กแก่ไปละดานนอนเราไปสิตู้ขนาดเลยว่าตู้ชอบมาเปลี่ยนท่าบ้าเลยเปลี่ยนหน้าไป เราที่บ้านเราเรียกติดดีว่าไอ้บ้านเราเรียกมาจากนั้นสุดสุดเลยลูกแต่น้อยใช่ไหมมันน่าสนใจลูกเช่นเดียวกันเดี๋ยวเราสาบีได้ละมาวิ่งส่งอะไรละที่เราเรียกเจ้าพ่อมูลีก็ไม่เอาเป็นไปได้ลูกเขาไม่รู้จะรอเสียจะเอาด้านจ้าเลยลูกไปบ้ามาเปลี่ยนไม่ตีได้เลยเปลี่ยนไม่ชีได้เลยก็เลยต้องเงยเลยเจ้าด้านนี่ละมวยเรามากระด้านเลยเลยไม่ชอบอะไรมากระด้านเลยเลยไม่อะไรก็เขาไม่รู้ปงตัวเท่าเนี่ยเจ้าเนี่ยก็มีชู้เลยปงเท่าเนี่
Nak pergi beri Amerika nengah ya Amerika nengah apa ni leh? Tiap hari. Kemarin tu dah out dan jalan. Kemarin tu lulu nama leh kong ni. Aku tu bah tu siang sana ni leh, siang sana ni leh. Macam apa ni tu? Ngapai siang sana ni leh? Ngapai siang sana ni leh? Macam pasal ni leh? Pelan tu yang dua ni. Di yang dua ni ni leh mah? Amerika macam ni leh? Tiap jauh tau nak kah ni? Tiap si mah lulu ni leh? Macam mu, New York. Mati mau New York, kemarin gua tuas sen jalan, ha? Sen alu sen, cuma minau sih deh. Macam mau gua, macam nak deh minat dia. Macam mau ngenu deh cina gua semua, tu double deh cina lah, tu cili. Dah cina ni lemah sah, tu mata deh temin deh, no? Tu minta tu ni lah. Tapi aku uji umar deh, jodoh deh bilu jom cuba udah bawa lom ni. Hoga tiu sen ni deh si mal, lom ni dah. Tua tali ni, mana tali ni yang lautan jili ni? Tiu lembeng gua dia jogo sesuatu pilih ni lembeng. ฮ่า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 ฮ
မာရဲဆိုင်ကိုရွှေဝဲခိုင်းတယ်မှမြန်မာပေါ့ကြထုတ်ပြီးတော့မှအောက်ထားကြသွားတတ်ခဲ့တယ်ဟုတ်တာပါဗျာပန်းဆယ်လိုရဲ့နောက်ကလူတွေဟာလားပန်းဆယ်လိုဒီမှာဈေးရောက်စားတဲ့လူတယောက်ကအလုံးဆိုတာအချိန်ကလွယ်တာမဟုတ်ဈေးရောက်စားတဲ့လူကအချိန်လွယ်တာမဟုတ်အဲ့ဒီအချိန်မလွယ်တဲ့အချိန်မှာဘာမှမဟုတ်တဲ့ပန်းဆယ်လိုထူးထူးခြားခြားရေးတဲ့ရဲပေါ်တယ်ဆိုလို့ကျွန်တော်အခုတော့အခုထင်ထင်ရှားရှားပေါ့ဗျာအခု3,000နဲ့ဘန်းဝင်နဲ့တန်းနဲ့တွက်လို့ရှိရင်ရောညီလေးအရာငကမကျိုးသားအောင်ကွာအရာငကကျိုးသားအောင်ဒါမှမဟုတ်ကျွန်တော်ကတော့ထောက်ပံ့ပေးရမှာထောက်ခံပေးရမှာပေါ့ထောက်ခံပေးရမှာဆိုတော့ဒီကလေးရဲ့လှုပ်ဆောင်ကြလေးတွေနည်းနည်းတိုးတက်လာလို့ပြောမှာပေါ့ညီလေးမင်း3,000ဆိုတာကမင်းအပင်မခံပေးရတာဒါမင်းကိုလူတိထူကြီးကပြောပြီးတော့ပေးထားတာနော်အခုអော်ရေអော်ကြဲကြဲလောက်ထားတယ်ဆိုတော့3,000လောက်ကိုမင်းမမှတ်နိုင်ကကြီးဘန်းဝင်2,000အတားကြီးနဲ့ပေးတော့မှဘာမှအနေမရှိဘဲနဲ့သွားနေရတယ်မြောက်အောင်ကငန်းကြီးတို့ကြည့်ကွာမြောက်အောင်လိုမျိုးနေလို့ရအောင်လို့နော်မြောက်အောင်ဘောင်းငွေနဲ့တန်းရတယ်ဘာသာမှဖြောက်လို့မင်းကြမှာမြတ်တန်အတန်ဒီဖက်လာတယ်နောက်တည်းမြောက်အောင်နေတဲ့နောက်တည်းထိုက်ပြီးတော့အင်ဂျူထပ်ဆဲလို့ရှိရင်လည်းထပ်အတန်ကြောက်အောင်မှာဘာကြောက်မလဲဆိုရင်ဟာနင်းကိုဘောင်းငွေနှစ်တန်းမဟုတ်ဘူးအမေရိကန်ဒေါ်လာနှစ်တန်းပေးလိမ့်မယ် US ဒေါ်လာနှစ်တန်းပေးတော့နင်းကိုအဲနေရာပြောက်ခိုင်းလိမ့်မယ်တော့ပန်ဆယ်လူကရာသန်တန်းနေပေးနေတယ်နော်
ော်လေးတော့မြောက်ကတော့အင်ဂျင်ကြီးမှာရှိတဲ့လက်နက်ပွဲသားကြီးကိုသက်ဆွေကိုနှစ်ဖူးကိုနည်းနည်းလေးဆုံးမပေးလိုက်တာတော်သေးတာပေါ့ကွာဘေးကနေကန့်နိုင်ရလေလို့ရှိရင်တည်ခြင်းနဲ့တည်ရောပါဥမာမြောက်ကကိုသက်ဆွေခေါင်းကိုဆွဲပြီးတော့မှနောက်ဆက်ကိုအဲလာရိုက်သွားတဲ့ဒုံးနဲ့ထောင်းသွားလို့ရှိရင်လည်းပဲမှာအုံနာပွင့်နေပြီတော့အုပ်ဆက်ပွင့်တည်ရောပါတကယ်လို့လေမင်းတို့လောက်ကြလောက်ကြနောက်ထပ်တော့ကျွန်တော်ပြောပြမယ်စင်ကူမှာရှိနေတဲ့အနောက်မှန်ပဲကြီးကိုထောက်ခံတဲ့စင်ကူမှာရှိတဲ့အမတွေစင်ကူမှာရှိတဲ့ညီမတွေမအိုင်ဝေးရှင်မှာရွှေမြမသွားခွာကြရွှေဝယ်ပြီးတော့အဲ့ဒီဘောက်ချာတွေကိုပန်းဆက်လေးကိုဓာတ်ပုံလေးပါရိုက်ရပို့လေဟာဒီဓာတ်ပုံလို့ရှိရင်အစိုးရနဲ့ရုံးမွေရေကိုတိုက်ခိုင်းဆိုနောက်ကနေပြန်ချုံပေးပြန်ချုံရင်ရဲနဲ့အဲ့စင်ကူမှာရှိတဲ့အစိုးရဝန်ထမ်းတွေနဲ့မအိုင်ဝေးနဲ့ပို့ပြီးတော့နှီးဆက်သွားလိမ့်မယ်ခဏခဏအဝဲထွက်မှလို့ရှိရင်သူကနှီးဆက်တယ်နော်ရန်သူတော်မှပဲရပစ်တာများနှီးဆက်တယ်သူတို့ဆိုလာလာဆဲတဲ့လူတွေအခုဆိုရှင်တောင်းရင်ရှိသွားကြပြီတော်တော်ချစ်နေကြပြီအဲ့တော့မြန်မာလေးမက်ပန်ဆယ်လိုခိုင်းတဲ့တိုင်းလောက်ပေးကြမအိုင်ရင်းဆိုင်မှာရွှေဝဲရွှေဝဲပြီးလို့ရှိရင်အဲ့ဒီဘောက်ချာတွေကိုဓာတ်ပုံရိုက်ဓာတ်ပုံရိုက်ပြီးရင်မက်ပန်ဆယ်လိုနှပ်ပို့ပေးပြီးရင်ရဲဟိုတိုင်းအဲ့ဒီရဲနဲ့အကောက်ခုံတို့ဘာလို့ကလဲမအိုင်ရင်းရဲ့ဆိုင်ကိုဝင်လိုက်ထွက်လိုက်လို့အဲ့ဒီအဝင်ထွက်လို့ဝင်တဲ့မအိုင်ရင်းကမုတ်ဆိုးကိုဆိုင်နဲ့ပို့ပြီးတော့နားလဲသွားလိုက်မယ်ဒီကနေ့မင်းတို့ကြောက်ချတဲ့ဟာကိုအေးအေးစေလှလှပပလေးခုံထွက်သွားတဲ့မအိုင်ရင်းကိုကြည့်လိုက်တော့မအိုင်ရင်းပညာတက်သွားပြီမအိုင်ရင်းပညာတက်သွားပြီမင်းတို့ပဲဒုက္ခရောက်လိမ့်မယ်မင်းတို့ပဲရွှေဘိုးဆုံးရှုံးသွားလိမ့်မယ်မြန်မြန်လေးဝယ်ပြီးပြန်လဲတိုင်ပေးကြအောင်သူတို့ဆိုကြီးမှလာဆဲတဲ့လူတွေခုဘာဖြစ်သွားခဏခဏလာဆဲတော့မင်းတို့တန်းစီဖြစ်သွားကြပြီလေတချို့ကော်မာလေးတွေငနီမာလေးတွေဆိုသူတို့ရဲ့နောက်မှာမစင်ညာမှာဆာလာပုတ်နေတဲ့မိကလေးတွေအများကြီးဖြစ်သွားပြီမင်းတို့သိကြလေလားအရင်တော့လာဆဲတဲ့ကော်မာလေးရှိတယ်လို့ထင်နေလားဟမ်မင်းတို့ငဏီကောင်လေးတွေမင်းတို့တချို့ငဏီတွေဆိုလို့ရှိရင်ထိုင်းနိုင်ငံသွားပြီးတော့မှဖျက်ဖောက်ဖို့လို့စဉ်းစားနေကြပြီအကောင်ထဲမှာပုံသွားပြီးကောင်မလေးတော့တတိမရှိတော့မလားမပြောရတော့မင်းတို့တနာဖို့ကောင်းတဲ့လူတွေပဲမင်းတို့တော်တော်တနာဖို့ကောင်းတဲ့လူတွေအားလုံးပဲအေးချမ်းပျော်ရှင်ကြပါသေးကြနော်အေးချမ်းပျော်ရှင်ကြပါသေးကျွန်တော်မြန်မာနိုင်ငံနဲ့ငြိမ်းချမ်းကြပါသေးပျော်ရှင်ကြပါသေးလို့ကျွန်တော်ဆန္ဒပြုတယ်ဒီမအမ်းလေးဆိုင်ကိုရွှေသွားသွားဝယ်တဲ့ကောင်မလေးတွေမြန်မာလေးဝယ်ခဲ့မင်းတို့တွေကြိုက်နေတဲ့ကောင်မလေးကောင်လေးတွေနဲ့ဘင်္ဂလားတွေနဲ့ပါကစ္စတန်တွေနဲ့သွားတွေ့ပြီးတော့ဝယ်ပြီးတန်ကလာရီကမင်းတို့ကိုရွှေဝယ်ပေးလိုက်မယ်နော်တလားတနလားတော့ရောက်ရွှေဝယ်ပေးလိုက်မယ်အဲ့ရွှေကိုပန်းဆက်လေးကိုဓာတ်ပုံလေးပါရိုက်ရပေးလို့ရွှေမိသွေးမကောင်းလို့ပါလို့ရွှေရည်သွေးမကောင်းလို့ပါလို့ဟမ်ဆက်လေးပဲဖြစ်နေတယ်လို့ဘာမှလို့ဆက်လေးပဲလို့ဆက်သုံးပဲလို့ဖြစ်နေတယ်လို့ဆနေပဲလို့မှ 20k လို့ 60k လို့ဖြစ်နေတယ်လို့အဲ့လိုပဲဖြစ်နေရလို့ပြောလိုက်အောင်နော်အားလုံးပဲအေးချမ်းပျော်ရှင်ကြပါစေဗျာအတိတရားများရှိကြပါစေဒီခေတ်ဂျွန်လ13ရက်နေ့ဂျွန်လ13ရက်2023ခုနှစ်အားလုံးပဲအေးချမ်းပျော်ရှင်ကြပါစေအေးချမ်းပျော်ရှင်ကြပါစေမပန်ဆွေလူကိုဓာတ်ပုံရိုက်ပေးဖို့အတွက်နောက်ထပ်ရွှေတွေပါရေးသွားတိုက်တော့မအိုင်ရစ်မှာဝဲရွှေဝဲပြီးတိုင်းလဲအဲ့ဒီဘောက်ချာတွေကိုဓာတ်ပုံရိုက်တော့ပန်ဆယ်လူပို့ပြီးပန်ဆယ်လူကခမားတို့တီးဖြတ်ပေးလိမ့်မယ်နော်အဲဒီဘောက်ချာဆိုလို့ရှိရင်တော့အကျုံးဝင်မှုရှင်ကဘူရဲဟိုတိုင်းရှင်ကဘူအကောက်ခုံဟိုတိုင်းအတိုင်းလေးကြတိုင်းလေးကြတော့စီပင်ဟိုတိုင်းတိုင်လို့ရှိရင်အဲ့ဒီစီပင်ကလူတွေအကောက်ခုံကလူတွေရဲတွေကမအိုင်ရစ်ဆန်ကိုအဝင်ထွက်လို့မအိုင်ရစ်ကတော့ဟမ်ပြောလိမ့်မယ်ဟိုငါရဲ့ business ကြီးကိုနင်တို့ငါတို့ business ကြီးကိုလာလိုက်မလုံးနဲ့ဟိုဝါရဲ့ business ကိုလုံးလို့ရှိရင်နင်တို့နားကားသွားလိမ့်မယ်ဟမ်ရှမ်းမလေးရဲ့ business ကိုရှမ်းမလေးရဲ့ business ကိုတောင်းလို့ရှမ်းမလေးရဟို business ဘတ်ကြီးလို့ဖြစ်သွားလိမ့်မယ်နော်တော့တဖြည်းဖြည်းနဲ့ရှမ်းမလေးစီးပွားရေးဆင်ပြေးသွားလိမ့်မယ်အဲ့လိုလောက်ကြအမြင်သားလေးလောက်မြန်မာလေးလောက်ပေးမတ်ပန်ဆယ်လို့စိတ်တော်မကောင်းဟိုနေ့ကဒီမှာအမေရိကန်မှာရှိတဲ့ဝမ်မဲကြီးတို့တိုက်ခိုက်တာဟိုဝမ်မဲကြီးကအော်မဖြုံပြီးတော့မှပြုံးပြုံးလေးတက်ပြီးတော့လိုင်းလွှဲသွားတော့သူနည်းနည်းလေးအခက်တွေ့သွားတာနော်အခံအခက်သွားတာပေါ့ဝမ်မဲကြီးကိုခံအခက်သွားတော့သူကဟိုအေးရနဂါးကိုသူပတ်ဆံပြီးတော့ဘာလုပ်ခိုင်းတာဒါကျွန်တော်မသိနော်ပတ်ဆံပေးလိုက်တာဒီဂျားထဲမှာရှိတဲ့မမများနဲ့ပွဲကားတယ်မမများနဲ့အေးရနဂါးတယောက်ဖြစ်လာတယ်ဟမ်အဲ့ချိန်မှာအေးရနဂါးသွားတော့ခြုံပေးတာအေးရနဂါးခြုံပြီးတော့အေးရနဂါးကကောင်းကောင်းမနေထဖွားတယ်ညီလေးမင်းအေးစင်းနေဒီလေးအေးရနဂါးနောက်ဆိုရင်အခုလိုက်ထဲမှာနောက်ဝင်ကြည့်လို့ရှိရင်မင်းအေးစင်းနေနော်ရလို့ရှိရင်အေးစင်းနေအခုမအားရရဲ့ line out ထဲမှာရှိတဲ့ comment တွေကိုတွားကြည့်လို့ရှိရင်အဲ့ဒီမှာတင်မိုးဆိုတဲ့ account လေးတစ်ခုရှိတယ်။အဲ့တင်မိုး account လေးကအဲ့ဒါမတ်ခင်မွန်လေးရောရဲ့ account အဲ့ဒါမတ်ပန်ဆယ်လူရဲ့နောက်အပေါင်းပါလူတွေသိချင်လို့ရှိရင်လည်းမတ်တင်မိုးရဲ့ account နဲ့လည်းတွားဝင်ကြည့်ရော။မင်းတို့တွေကလည်းကွာစုံစမ်းထောက်လန်းတာလည်းဒီမျက်လုံးတွေလည်းမရှင်းရအောင်နဲ့တူတယ်။မျက်လုံးမရှင်းတာလားနားမပါတာလားအုံနောက်ကပဲထူထူထိုင်းထိုင်းနေဖြစ်နေကြတာလားမသိဘူး။